Mandalay Piu Limu, Niskan Lizema, Chona Sene, Manabanga, Silly, and Zipja Gabi, Nangaro, Ora, Sria Sierra, Patana Kavitarane, Lay Muda, Yashi City, Chau Pawin, Susuba, Sato, Tisong Gabare. Piu Limu, Niskan Lize Niga, Plessy Winner, and Nama, Silly, and Pitcha Garaba. Lee Pitcher at the dinner, but the beat dumped by Miauri, Jogan Langare, Chenya Togabare. Tabu Miauri got Chenya get at the Timaro, but do it so Nesurago, Tedin Chenya get our own, she divabu. Siaro, Tauta, but a Naka with Dara Pawin, Tangarone, Lucian, she would like Balare, Tamroli, hung. Digging even a cornai camera, Navy or Lizzie Ma, and Lisa can Lizzie, Pion Lingo, Tokwala young. Digging even a shinai camera, and Lisa can Lizzie go synthesi, Lizzie, and Pion Lin, Tamri say, and now pair, Mita, don't you? ကဲမဲမြေပုံညောကေအီ၃နှစ်တည်း၃နှစ်မှာဆက်သွယ်မှုပြတ်တောက်ပြီးပြတ်ချခဲ့ကြောင်းသတင်းရရှိပါရင်ကုညီကေစိလုပ်ငန်းများအမြင့်ဆုံးဆောင်ရွက်လျက်ရှိကြောင်းနှင့်ဖြစ်စဉ်သိစိတ်ကိုစုံစမ်းစစ်ဆေးပြီးထပ်မံသတင်းထုတ်ပြန်သွားမှာဖြစ်တယ်လို့သတင်းရရှိပါရခြင်းလေးပြတ်ကြတဲ့အချိန်မှာပြူးလေးမှာမိုးအနေငယ်ရွာနေပြီးမြူးတွေစိုင်းနေတယ်လို့ဒေသခံတွေကဆိုပါတယ်အဲ့ဒီလေးဟာအနည်
ဒီကနေ့ကျွန်တော်တို့ဘာလို့ဒီလိုလဲဆိုတော့ဒီလိုရှိရောက်တော့ဆိုတော့73ဆင်းမရဘူးပြောတယ်အဲ့လိုဖြစ်တယ်။ညာဒီကမိုးရွာတာလည်းမနေ့ကတော့မိုးရွာတယ်ဘာလို့ခြင်းလဲ။တော်လည်းလေရနဲ့မြူလည်းဒီကနေ့ဒီကပြန်တော့လာမြူလည်းလူတွေတောင်ပြောနေကြတာ။အဲ့ဒါညာလိုက်ကြလို့တော့အဲ့လိုပြောနေတာ။လေးပေါ်မှာလိုက်ပါလာသူတွေကမောင်ပိုင်ဖုံးပြစ်တူတဲ့တာအသက်ရှင်ပြီးကျန်တဲ့73စလုံးတည်ဆုံးခ